Actually, ma, lucu aja dalam ni video hot ni ya. Di Redmi yang Note 13 Pro Plus. Baca hot le solusi ni, pertama tu cuma pertama. Di kongga, actually ma, no. Baca lucu aja dalam ni le solusi ni tu ada big quality. Di lu aluminium frame ni tu, di kongga big bang, makong tu kong ni tu alu big ha, no. Terima lihat, kong ni le mahal, makong le mahal, kong kong tu tiri alu big ha, dah tu yang atap eh. Pio, di kongga display kan 7.67 inci de, OLED panel, wajan ni has kotor big ha. Display mana, bapa pi pada macam tu, terdoli ku smooth je pio. Nampak pun mai dah, di kongga tomi ha asosia timestri. ความน้องเนี่ยอัลตร้าไฟจีเพราะว่าความน้องเนี่ยอัลตร้าไฟจีก็อัลลูฮีก้อนเนี่ยอัลโซดีมาฮอบิเม่แล้วตัวดีโปรเพรสเนี่ยป้องเนี่ยขามาดีก้อนออร่าหน้าอย่างตัวดีก้อนมาเลยโอเวอร์ออร์วันนั้นจะโน้ตดีเฟเบิลส์ตัวเม่เมื่อสัปดาห์ตัวเม่ไปว่าตัวเม่ยูจูรีตัวเม่สโลเชนจะโน้ตดีโซเชียลมีเดียก็งงตัวเม่วันนั้นอะไรหมดตัวเม่ส่วนเองเสียงไปเลยเก่งอะไรปะปะว่าสมัยส่วนเองไม่ได้ผมว่าลูกจ้างสโลเชนสุภาพยาเลยเฟรมิสุภาพว
ီးတော့ကင်မရာဆိုလို့ရှိရင်လည်းဒီကောင်က 200 megapixel ကင်မရာကိုထည့်ထားပြီးတယ်အဲအဲ့ဒါကိုမှဒီကောင်ကပေါ့နော်တမျိုးထူးခြားသွားတာကဘာလဲဆိုလို့ရှိရင်သူကဒီဒီဇိုင်းအနောက်ကိုလုပ်ပေးထားပါတော့ဘေးကွိုင်းတောင်မလုပ်ပေးထားတာအဲ့တော့မြင်းညောင်းရင်းသုံးခုနဲ့လုပ်ပေးထားတာလည်းတော်တော်လေးကိုလှသွားပြီလှသွားတယ်ပေါ့နော်အဲဆိုတော့ပြီးတော့ဒီကောင်ကစပီကာလည်း dual stereo speaker တော်တော်လေးမိုက်တယ်နောက်ထပ်တစ်ချက်ကသူ့မှာပါ fingerprint သူ့ရဲ့ fingerprint ကကျွန်တော်Indisplay fingerprint ဆိုတော့တော်တော်လေးလည်းမိုက်တယ်တော်တော်လေးလည်းလန်းတယ်ပြောမယ်ဆိုလို့ရှိရင် Redmi phone တစ်လုံးနဲ့ဒီလိုမိုက်တာဆိုတော့ကျွန်တော်တော်တော်လေးရှာတယ်ပြောလို့ရပါတော့ပြီးတော့နောက်တစ်ခုမိုက်တာက Redmi series ရဲ့ပုံမှန်အားဖြင့်ကျွန်တော် fingerprint နဲ့ဒီလို side mount တဲ့ power key မှလာလာများတယ်ဒါပေမဲ့ကျွန်တော်ဒီကောက်မှာကကျွန်တော် fingerprint က Indisplay fingerprint ဖြစ်သွားမယ်Redmi line မှာ Redmi ရပါတော့ Note 3 line တွေမှာ Indisplay တွေပါရရှားတယ်ပေါ့နော်တောင်းတောင်းမရှိဘူးဒါပေမဲ့ကျွန်တော်ဒီ Redmi Note 13 Pro Plus မှာက Indisplay fingerprint နဲ့လုံးဝ share ပဲဒီကောင်ကတော့ share မှာလဲကျွန်တော် performance high ဖြစ်တာမျိုးမဟုတ်ဘဲနဲ့ပေါ့နော် daily use all around overall ကောင်းကောင်းသုံးမယ်ပေါ့ပါနဲ့ EEC design လှဖုံးလေးတလုံးကိုကြိုက်တယ်ဆိုတဲ့သူတွေအတွက်ပြီးရင်တပုံလေးလည်းရိုက်မယ်ဆိုတဲ့သူတွေအတွက်ပြီးရင်ကျွန်တော်တို့ Indisplay fingerprint နေနဲ့တလားလေးမှာကញ្ញနေဆိုရဲ့လွေတော့ကတော့ဒါလေးကတော့အေးချက်တင်နေ။အော်ပြီးတော့သူ့ရဲ့ IP68 water resistant ကလည်းတော်တော်ကိုအလုပ်ဖြစ်တယ်။ရေစိမ်လို့ရတယ်။မိုးရွာနေပါကြီးစက်တာမလို့ရှိအောက်ဒီပါအေးတပွင့်ရလို့ရတယ်။အလုံးဝ fine တယ်။ဒါကြောင့်လက်ရှိမှာတော်တော်လေးကိုကြိုကြိုက်များရေပန်းစားနေရ Redmi ရဲ့ Note 13 Pro Plus တော်တော်လေး fine တယ်။ဝယ်မယ်ဆိုလို့ရှိရင်ကျွန်တော် highly recommend တာပါ။တော်တော်လေးမိုက်ပါတယ်။